မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ6ရက်နေ့အတန်လွဲအစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ဘာပုံမျိုးတောင်ပတ်မှာရှိတဲ့ဗျူဟာကုန်းနဲ့တက်ရင်သုံးရင်မကြဖို့အတွက်စစ်ကောင်စီကလေကြောင်းပစ်ခတ်မှုတွေပြင်းပြင်းထန်ထန်လုပ်နေပါတယ်။ရခိုင်မှာ၄လကျော်ကာလအတွင်းအရက်သားတေဆုံးဒဏ်ရာရရှိတဲ့သူစုစုပေါင်းအယောက်650နီးပါးရှိလာတယ်လို့ ULAAA ကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့လိုက်ကော်အချင်းထောင်ကလွမြောက်လာသူတွေနဲ့ပတ်သက်တဲ့သတင်းပေးပို့ချက်အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကအစ်မြက်အရာရှိနဲ့တိုင်းသားတွေတွေ့ပြီးရေဆွေးနွေးခဲ့ကြပါတယ်ဆိုတာနဲ့မွန်ပြည်နယ်စိုက်မြို့ကစစ်ပေးရှောင်တွေဘလို့အခက်ကြုံနေကြရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ကရင်ပြည်နယ်ဖားပူမြို့တောင်ဘက်မှာတော်လန်ရင်အားစုအဖွဲ့တွေဝန်းရံပိတ်ဆို့ထားတဲ့ပြူဟာစခန်းကုန်းနဲ့တက်ရင်သုံးရင်မကြရဲ့အတွက်စစ်ကောင်စီတက်လေကြောင်းပစ်ကူမှုတွေနေ့စဉ်လှုပ်ဆောင်နေတယ်လို့ KNU တပ်မဟာငါပြောခွင့်ရဒုတိယပုံမှုကြီးစောကလက်တိုကပြောပါတယ်ဖားပူမြို့အနီးရှိစစ်ကောင်စီလက်အောက်ခံခလျာ79တက်ရင်နဲ့စစ်လက်နဲ့တက်ရင်642တို့ကိုပြီးခဲ့တဲ့မတ်လကုန်ပိုင်းကလေးကကရင်မြို့တလူမြောက်ရေးတပ်မတော် KNL တပ်မဟာငါဦးဆောင်တဲ့ဘူပေါင်းအဖွဲ့တွေတိုက်ခိုက်သိမ်းပိုက်ခဲ့တာပါလက်ရှိမှာကြံရှိနေတဲ့ဖာပူမြို့တောင်ဘက်ချမ်းကစစ်ကောင်စီတက်ရင်သုံးရင်နဲ့ပြူဟာကုန်းတို့ကို KNL တပ်မဟာငါပူပေါင်းဖွဲ့ကဆက်လက်ဝန်းရံပိတ်ဆို့ထားပါတယ်စစ်ကောင်စီဘက်ကတော့ကြံရှိနေတဲ့ပြူဟာနဲ့တက်ရင်ဌာနချုပ်တွေမကြဖို့အတွက်လေရင်နဲ့နှင်းစင်လာရောက်ပစ်ကူပေးနေတယ်လို့ဒုတိယပုံမူကြီးစောကလက်တိုကဆိုပါတယ်စစ်ကောင်စီတက်ရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ရခိုင်မှာ၄လကျော်ကာလအတွင်းအရက်သားတေဆုံးဒဏ်ရာရရှိတဲ့သူစုစုပေါင်းအယောက်650နီးပါးရှိလာတယ်လို့ ULAAA ရဲ့လူသားချင်းစာနာထောက်ထားမှုနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယုံ HDCO ကဧပြီလ4ရက်နေ့ကထုတ်ပြန်ပါတယ်2023ခုနှစ်နိုဝင်ဘာလကနေ2024ခုနှစ်မတ်လနောက်ဆုံးအပတ်ထိကာလအတွင်းသေဆုံးခဲ့ရသူတွေဟာ169ယောက်ရှိပြီးထိခိုက်ဒဏ်ရာရတဲ့သူကတော့468ယောက်ရှိတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်တိုက်ပွဲနဲ့မသက်ဆိုင်တဲ့အရက်သားတွေနေတဲ့ရက်ရွာတွေတဲ့ကိုစစ်ကောင်စီကပြစ်မှတ်ထားပြီးလေကြောင်းကနေပုံကျွေးတိုက်ခိုက်မှုလက်နက်ကြီးနဲ့ပြစ်ခတ်မှုတွေကြောင့်အခုလိုမျိုးထိခိုက်ဒဏ်ရာရပြီးတော့တေဆုံးကြရတာလို့ဆိုပါတယ်။ဒီနေ့ဒီမှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြားကနေတင်ယူခဲ့တဲ့စေတဲကောလိပ်ကျောင်းရဲ့ပွဲနင်းတပြန်ခါနာကိုမနေ့ကတော်တွင်းတနေရာမှာပြုလုပ်ခဲ့ပါတယ်။စစ်ဆောင်စကန်းတနေရာမှာအခက်ခဲပေါင်းစုံကြားကစာတင်ကြားခဲ့ပြီးပြီးမြောက်အောင်တက်ရောက်နိုင်ခဲ့တဲ့ကျောင်းသူကျောင်းသားအယောက်40ကျော်ကိုပွဲအပ်နင်းခဲ့တာဖြစ်ပါတယ်။စေတဲတင်ယူလေကျင့်ရင်းဆောင်ရက်ဖြစ်2023ခုနှစ်မှာဒီမော့ဆိုမြို့တနေရာမှာစတင်ဖွင့်လှစ်ခဲ့ပြီး2022ခုနှစ်မှာစေတဲကောလိပ်အဖြစ်ဆက်လက်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့လူမှုရေးသိပ္ပံလူထုဖွံ့ဖြိုးရေးတင်းနည်းပညာနဲ့ပညာရေးဒီပလိုမာစတဲ့ပါရာရက်၄ခုကိုတင်ကြားပေးနေပါတယ်။အာနာသိမ့်ပြီးနောက်ဂရီနီပြည်အတွင်းတိုက်ပွဲဖြစ်ပွားတဲ့ဒေသအတွင်းဆက်သေးကြောင်းတရှိရာဒီမော့ဆိုမြို့နယ်လည်းပါဝင်နေတဲ့အတွက်ထိုင်းဂရီနယ်စစ်တပ်တနေရာကိုပြောင်းရွှေ့ဖွင့်လှစ်ခဲ့ရပါတယ်။2023ခုနှစ်ဇူလိုင်လ17ရက်နေ့ညတကောင်ချိန်မှာတော့စစ်ကောင်စီရဲ့လေတပ်ကနေဆက်သေးကောလိပ်စာတင်ကြောင်းကိုပုံကျဲခဲ့ပြီးစာတင်ကြောင်းဆောင်ကျင်းမပြက်စီခဲ့ရပါတယ်။ဒါပေမဲ့ဆက်သေးကြောင်းကိုပိတ်သွားတာမျိုးမဟုတ်ပဲဆက်လက်ဖွင့်လှစ်တင်ကြားခဲ့ပြီးအခုလိုပွဲနင်းတပင်ကျင်းပနိုင်ခဲ့တာဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးအထက်ပိုင်းကောလင်းမြို့နယ်မိုးဝကျေးရွာဘက်ကိုစစ်ဘေးတင်းရှောင်လာခဲ့တဲ့စစ်မရွာသားတယောက်ပြီးခဲ့တဲ့မတ်လကုန်ပိုင်းကမွေဝေးကြိုက်ခံခဲ့ရလို့သေဆုံးခဲ့ရပါတယ်။မွေဝေးမွေဆိုးကြိုက်ခံရမှုဟာဒေသအတွင်းမှာမကြာခဏဖြစ်ပွားနေပေမဲ့လည်းမွေစိတ်ဖြည့်စည်းနဲ့ဆေးရုံဆေးပိတ်ခန်းတွေမရှိတာကြောင့်တိတ်ဆုံးသူတွေပို့ပြီးတော့များလာတယ်လို့အဲ့ဒီဒေသကလူတွေကပြောကြပါတယ်။ချင်းမြင့်နယ်ကံပလက်မြို့နယ်တိုက်ပွဲမှာစစ်ကောင်စီတပ်ကအသက်65နှစ်အရွယ်ဒေသခံမျိုးသားတအုပ်ကိုပစ်တတ်ခဲ့ပြီးဒေသခံများပြားဘေးလွတ်ရာကိုထွက်ပြေးဒိမ့်ရှောင်နေကြတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်သားတွေဟာကံပလက်မြို့နယ်ဖ
Pian chong jiwago, ebila tong yan ni li yan ni ridunga. We yaw la re chin chinkago, ye poo bound topper in a tea tray type by people aka be. Did I can do go pita kettle with the jiwa ona ule? Taman piao song ni kera pipare. Type by drink sick on si topper pekali, jang sikure, don't kettle. Did I can be do the yan name the gule, misho kebi. Name the choga milan piaci kaya de lure, did I can up yovare. လက်ရှိဖြန်ချောင်းကြေးရွာကဒီရခံပြည်သူတရ၅၀ဝန်းကျင်ဟာဘေးလို့ရာကိုထွက်ပြေးတိမ်းဆောင်နေကြတယ်လို့စစ်ကောင်စီတပ်ဖွဲ့ဘက်ကလည်းဖြန်ချောင်းကြေးရွာမှာတပ်ဆွဲထားဆဲဖြစ်ပါတယ်။ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ ဒီ အစီအစဉ် ကိုတော့ နေ့စဉ် မြန်မာ စံတော် ချိန် ည 9:15 မိနစ် ကနေ 9:00 ခွဲ အထိ 15 မိနစ် ကြာ ထုတ်လွှင့် သွားမှာ ဖြစ်ပါတယ်။ ကိုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါဂရနီပြည်လွိုက်ကော်မြို့အကျဉ်းထောင်မှာနိုင်ချင်း73ယောက်အပါအဝင်အကျဉ်းသား36ယောက်လွတ်မြောက်လာတယ်လို့နိုင်ချင်းမိသားစုဝင်တွေနဲ့နိုင်ငံရေးအကျဉ်းသားအရေးလှုံ့ဆော်နေတဲ့သူတွေကပြောပါတယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရဲ့တင်ဆက်ပေးပါမယ်ရှင်လူရဲ့စစ်ပြည်ဖြစ်တဲ့အကျဉ်းသားတွေဟာအပြည်လာတရက်န
ချာရေးတာဝန်ခံကိုစင်လင်းထက်ကပြောပါရယ်သူတို့လူလာတော့ကျွန်တော်လည်းကော်ထီသွားခေါ်ရပေါ့နော်သူကျူပြီးတော့ပေါ့အဲကျူပြီးပြီးတော့တချို့ဆိုရင်နေရပြန်ဘူးချိတ်ဆက်ပြီးတာလောက်ထားတယ်တချို့ဆိုနေရပြန်ဘူးအဆင်မပြေဆိုကျွန်တော်တို့ကခေါ်ဟားပြီးတာပေါ့အဲအဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်လုပ်ပြီးနေပြနိုင်ငံရေးအကျဉ်းသားမျိုးသမီး၃ယောက်ပါဝင်စုစုပေါင်း၈ယောက်ကိုတော့နေရကိုကူညီပို့ဆောင်လိုက်ပြီးဖြစ်ပြီးကျန်၅ယောက်ကတော့ကရင်ီဒေသမှာခိုလိုခွင့်ပေးပြီးတင့်တော်တဲ့အလုပ်ကိုင်းနဲ့ချိတ်ဆက်ပေးသွားမယ်လို့ KABP တာဝန်ရှိသူတွေကပြောပါတယ်။လော်ကောအချင်းတော်ကနေလူရဲစစ်တဲ့အချင်းသားတွေကိုချက်ချင်းလွတ်ငင်းခွင့်မပေးဘဲနှစ်လကြာထတ်ချုပ်ထားခဲ့တယ်လို့ဆိုပါတယ်။ဒီလိုလုပ်တာဟာအချင်းဦးစီးဌာနကဝန်ထမ်းတွေကအချင်းသားတွေပေါ်လူခွင့်ချိုးပေါက်ခဲ့တာဖြစ်တယ်လို့ကိုစင်လင်းထက်ကဆက်ပြောပါတယ်။အခုကပုံမှန်တိုင်းဆိုရင်တို့ကဒီအခုကလွတ်ရဲရောက်ပြီဆိုနဲ့တန်လွတ်တဲ့ပုံစံမျိုးမဟုတ်တော့ပေါ့နလအကြထားမှပဲလွတ်ပေးတယ်ပေါ့အဲ့လိုပုံစံမျိုးဖြစ်နေတယ်ပေါ့အဲ့ဒါကတော့အဆင်မပြေဘူးเนาะအဲ့ဒီတစ်ခုကဆိုတော့အဲစောင့်နေရတယ်ပေါ့တချို့ဆိုလွတ်ရဲလွတ်တာကြာနေပြီဒါပေမဲ့ထောင်ထဲမှာပဲဆက်ပြီးစောင့်နေရတယ်ပေါ့ရှိရဲဒါအပြင်အချင်းသားတွေကိုအစားအသောက်တွေပို့ပေးတဲ့အခါမှာလည်းသူတို့စီမရောက်ပဲစစ်ကောင်စီတပ်သားတွေကဖျက်ယူတာမျိုးတွေလုပ်နေတယ်လို့ဆက်ပြောပါတယ်နောက်တစ်ခုကတော့ကြံခဲ့တဲ့ကြံခဲ့တဲ့သူတွေကလည်းအခြေအနေအရဆိုဟိုဒီစာနာရေးခအခက်ခဲကသူတို့ဆိုကြုံနေရဆဲပေါ့ဆိုတော့ကျွန်တော်ဒီကြားထဲဒီထောင်အတွင်းကိုကျွန်တော်ထောင်အကျဉ်းသားတွေတွေ့ပေါ့နော်စာနာရေးခတွေပို့ပြီးခဲ့ပေါ့နော်ဒါပေမဲ့ကြားမရောက်နဲ့ကြားမှဒီဖြတ်ယူလိုက်တယ်ပေါ့အဲစစ်တပ်ကဒါတွေဖြတ်ယူလိုက်ရဲ့အထက်ထိမပို့ပြီးပေါ့ဘယ်မျိုးအခြေအနေကြုံတွေ့ရလဲဆိုတော့အချင်းထောင်မှာရှိနေတဲ့သူတွေကဒီလိုအပ်ချက်တွေကမအကူအညီရမရောက်ပဲဖြစ်နေတော့ပေါ့ဟုတ်ကဲ့ပါလိုက်ကောချင်းထောင်မှာနေရှိထောင်ထဲကျနေတဲ့နိုင်ငံရေးကျင်းသူအကျဉ်းသားအယောက်130လောက်ကျန်ရှိနေစေဖြစ်ပြီးလက်ရှိအချိန်ထိလူအခွင့်အရေးချိုးဖောက်မှုတွေကြုံနေရစေဖြစ်တယ်လို့လူမျိုးလာသူတွေကပြောပြပါတယ်ဖေဖော်ဝါရီလ10ရက်နေ့ကလည်းလိုက်ကောချင်းထောင်ကနိုင်ငံရေးကျင်းသား12ယောက်လူမျိုးလာတယ်လို့အချင်းဦးစီးဌာနကထုတ်ပြန်ထားပါတယ်လူသားချင်းစာနာထောက်ထားမှုအကူအညီတွန်းအမေရိကန်နိုင်ငံသားရဲ့အတိုင်ပင်ခံနဲ့ဆွေးနွေးမှုတွေရှိခဲ့တယ်လို့ဂရင်းနီအမျိုးသားတိုးတက်ရေးပါတီ KNPP ကပြောပါရယ်အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လင်းညာစုစည်းထားပါရယ်အမေရိကန်နိုင်ငံသားရဲ့အတိုင်ပင်ခံဒဲရစ်ချော်လန်နဲ့တွေ့ဆုံပြီးလူသားချင်းစာနာထောက်ထားမှုအကူအညီတွေအတွက်ဆွေးနွေးမှုရှိခဲ့တယ်လို့ဂရင်းနီအမျိုးသားတိုးတက်ရေးပါတီ KNPP အတွေ့အကြုံတီဦးအောင်ဆန်းမြင့်ကပြောပါရယ်ကျွန်တော်ဒီပြေနိုင်ငံရေးချိန်နေလက်ရှိစီးချိန်နေအဲဒီမှာကျွန်တော်တို့ဒီဖြစ်ဆောင်ရချိန်နေတို့ကျွန်တော်တို့ update သွားလို့ပြရပါမယ်အဲလက်ရှိချိန်နေတော့ပြင်ပြပေးရတော့ပါပဲအဲဒီဆွေးနွေးပွဲကို K3C အဖွဲ့တွေဖြစ်ကြတဲ့ကရင်မျိုးသားအစည်းအရုံး KNU ကချင်လူမျိုးရေးတက်မတော် KIA ဂရင်းနီမျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းအမျိုးသားတက်ဦး CNF တို့နဲ့အတူအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့
တောင်ဝင်းရှိသူတို့ချို့လဲတက်ရောက်ခဲ့ကြပြီးပြီးခဲ့တဲ့မတ်လ19ရက်နေ့မှာတွေ့ဆုံခဲ့ကြတာဖြစ်ပါတယ်။လောလောဆယ်ရတဲ့ဘာတဘောတူညီချက်ဒီကြမ်းမှာရှိဘူးကနော်အဲအတိတ်လေးတွေပေးပြီးတော့မှအာကျွန်တော်တို့နဲ့ဆက်လက်ပြီးတော့မှပူးပေါင်းဆောင်ရွက်သွားမယ်ဆိုတဲ့အဲတဘောလောက်ပဲကနော်အဲ့လိုမျိုးလေးကိုပြောခဲ့တာရှိတယ်ကွာဒီလူသားချင်းစာနာထောက်ထားမယ်ကုညီနဲ့ပတ်သက်ပြီးတော့မှ
့သဘောထားပေါ့နော်ကျွန်တော်တို့အဲသဘောထားကျွန်တော်ထုတ်ပြန်ပြီးဖြစ်တယ်ပေါ့အဲ့တိုင်းမင်းလည်းကျွန်တော်တို့ကလောက်ဆောင်ကြပြီးပေါ့နော်ကျွန်တော်တောင်းဆိုတာဒါလေးပါပဲ Darius Chollet ကလည်းသူ့ရဲ့ Twitter စာမျက်နှာမှာနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့အကူအညီလိုအပ်သူတွေကိုအကူအညီပေးအပ်မှုတိုးမြင့်နိုင်ဖို့မြန်မာပြည်သူတွေအတွက်ပိုကောင်းတဲ့အနေကဖြစ်လာအောင်လှုပ်ပေးနိုင်မဲ့ခြင်လန်းတွေကိုဆွေးနွေးခဲ့တယ်လို့ဖော်ပြထားပါတယ်။စစ်အာဏာချုပ်ငြိမ်းရေးနဲ့ Federal Democracy ပြည်တော်စုတည်ဆောက်ရေးအတွက်ချင်းမျိုးသားတပ်ဦး CNF, ဂရင်းနီမျိုးသားတိုးတက်ရေးပါတီ KNPP, ကရင်မျိုးသားအစည်းအရုံး KNU, ကချင်လူမျိုးရေးတပ်မတော် KIA, အမျိုးသားညီညွတ်ရေးအစိုးရ NUG တို့ပါဝင်တဲ့ဘုံသဘောထားကို2024ခုနှစ်ဇန်နဝါရီလ31ရက်နေ့မှာထုတ်ပြန်ခဲ့ကြပါတယ်။ပြည်နယ်ကြိုက်မယောကစစ်ပေးရှောင်တွေအစားအသောက်မလုံလောက်မှုနဲ့ကြုံနေရတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေသူတွေကပြောကြပါတယ်။အသေးစိတ်အခြေအနေတွေကိုတော့တာလွင် time ကအေမီဆန်ကတင်ဆက်ပေးပါမယ်ရှင်။မြူမီနယ်ကြိုက်မယောမြို့နယ်တွင်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဝန်မြိုင်မြို့တန်လာရောက်တင်းရှောင်နေရတဲ့စစ်ရှောင်ပြည်သူတွေအစားအသောက်မလုံလောက်မှုနဲ့ကြုံတွေ့နေရပြီးကူညီတောင်းခံနေကြတယ်လို့စစ်ရှောင်ရေးကူညီနေသူတွေကပြောပါတယ်။ပြီးခဲ့တဲ့မလ24ရက်နေ့ကစတင်ခဲ့တဲ့တိုက်ပွဲတွေကြောင့်ဂျိုင်းမြစ်ဒေသတွင်ရှိကော့ဘိန်၊ကော့ပေါက်၊ဘရားကြီး၊ဓမတ၊တန်ကလောင်၊ပရနာနဲ့ကော့သက်ပါဝင်နီနာရှိချေးရွာတွေကဒေသခံပြည်သူထောင်လက်ချီစစ်ပေးရှောင်ခဲ့ရတာဖြစ်ပါတယ်။အဲဒီတဲကစစ်ရှောင်ပြည်သူတွေတထောင်ကျော်ဟာမော်လမြိုင်မြို့ရှိဘုံကြီးကျောင်း21ကျောင်းနဲ့နီးစပ်ရာရွှေမျိုးနေအိမ်တွေကိုအင်းရှောင်လာကြတယ်လို့မွန်ပြည်နယ်စစ်ကောင်စီရဲ့အချက်လက်တွေအရသိရပါတယ်။စစ်ရှောင်ပြည်သူတွေကိုဘုံကြီးကျောင်းတွေနဲ့နီးစပ်ရာလူရှင်တွေကအစားအသောက်တွေလာရောက်ကျွေးမွေးလူဒန်းပေမဲ့ကာလနည်းငယ်ကြာလာတဲ့အတွက်အစားအသောက်လိုအပ်ချက်တွေရှိလာခဲ့တာပါ။အိမ်ပြန်ဖို့လေအခုကတော့စစ်ဖြစ်နေဆုံးပြန်မမရတယ်ပဲအဲ့လိုမျိုးယူဝယ်မမရပဲ။အခုလို့ဆိုရင်10ရက်ပေါင်းကျင်လောက်ရှိပြီ။သူအိမ်ပြန်နေတော့ဟိုမှာစားအသောက်ကတော့နည်းနည်းခက်ခဲတယ်။မနေ့ကဒီနေရာတော့အယောက်တရာလောက်ရှိသူတို့စားအသောက်အမရှိကျော်စီဘုံဆက်တဲ့ကျော်တော့ဒီပြောမှာရှိတဲ့အများတနေရာကျပြန်မျှပြီးတော့ဒီမနေ့ကတော့နောက်တနေရာကတော့သူဖုံးဆက်လာတယ်ဖုံးဆက်လာပြီးတော့ဟိုမှာစားတော့တော့သူတို့အဲသူတို့အကူအညီတောင်းရင်းပေါ့ဒီကိစ္စစီမင်းဆောင်ပြည်သူတွေဟာလက်ရှိမှာတော့နေရက်တွေကိုမပြောင်းနိုင်သေးတဲ့အတွက်ပလူရှင်တွေကိုအားကိုးပြီးနေထိုင်နေရတာကြောင့်စီမင်းဆောင်ကာလရှည်ကြလာတာနဲ့မျှအစားတော့လိုအပ်ချက်ပြဿနာကြီးမားလာနိုင်တယ်လို့သူကဆက်ပြောပါတယ်ကျေးဇူးကြီးပွဲတာဝန်ရှိသူတို့ကလည်းစစ်ပေးရှောင်တွေကိုဘုံကြီးကျောင်းတွေမှာချက်ကျွေးတာတွေလှုပ်ဆောင်နေပေမဲ့စာနိကလိုရမှုတွေဖြစ်ပေါ်နေတယ်လို့ပြောပါတယ်။လက်တလုံးကတော့စာနိကပေါ့နော်။စာနိကကလက်တလုံးကစာနိကကိုသူကြပါသူတယ်။အရင်ကြီးကတော့အတားငါးလို့အဲပြီးတော့စမ်းစီပေါ့။အဲ့ဒါလေးကြီးကလက်တော်ဖြည့်ရှင်းနေရတဲ့ကိစ္စပေါ့ဗျာ။ဟိုလက်ရှိအဲ့ဒါကိုပဲဒီကဘောကျောင်းကြီးကတော့ဘုံကြီးကျောင်းတွေတော့ချက်ကျွေးတာပေါ့။တပြေတဲ့ကတော့လက်ရှိအဲ့ဒါလေးလိုအပ်တာပေါ့။အဲရှင်စင်းရဲ့လို့တားငါးလို့စံလို့စီလို့ပေါ့။အဲဒီတော့ရတော့လက်ရှိတော့ဖြည့်ရှင်းရမှာပေါ့နော်။ကျန်မျိုးစစ်ဆောင်တွေဟာမော်လမြိုင်ချောင်းစုံပေါင်းနဲ့ဟန်မြို့နယ်တို့မှာအများဆုံးတင်းရှောင်လာကြပြီးသူတို့ကတော့ပြည်သူတွေချင်းချင်းရိုင်းပင်းကူညီတာတွေလှုပ်ဆောင်ပေးမယ်။ရေရှည်မှာစားနိတ်ကအတွက်အခက်ခဲကြီးကြီးမားမားကြုံလာနိုင်တယ်လို့စစ်ကြောင်ရေးကူညီနေသူတွေကဆိုကြပါတယ်။ကော်ဘေးရေစကန်တင်ပတ်ခင်ရတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့မတ်လ29ရက်နေ့ကစလို့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲဓမ္မသခြေရွာကိုကြီးရည်လီပြစ်ခတ်တိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တဲ့အတွက်နေအိမ်400တက်မနည်းမိလောင်ပျက်စီးခဲ့တာပါ။မွန်ပြည်မတ်ရက်ကောင်စီ MSFC ရဲ့ထုတ်ပြန်ချက်အရစစ်ကောင်စီတပ်ရဲ့ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်ဂျိုင်းမြစ်ဒေသတွင်းကဒေသခံ6000ကျော်နေရွှန့်ကွာထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။